Hello မေမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးကျော်စင်ဟင်းရဲ့တပတ်စာတဲတော်ဘီဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာပြောစံကြီးကိုနားမစင်ဒီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရလို့ဆိုရင် subscribe နေပြီးအားပေးသွားကြပါလိုက်ရန် share လေးလည်းလုပ်ပေးသွားကြပါအောင်ခင်ဗျာအားလုံးတို့ချစ်မိတဲ့ချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ကဲကူဆက်လက်ပြီးတော့ဆရာကြီးကျော်စင်ရဲ့တပတ်စာတဲတော်ဘင်ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာ26 26တနင်္ဂနွေသာသမိတွေရဲ့ရှင်ထဲမှာလက်ရှိနေရာနဲ့ပတ်သက်ပြီးစိတ်နှောင့်ယှက်ဖြစ်စရာတွေကြုံရတဲ့ကိစ္စကြောင့်ရင်ထဲမှာစိတ်ခံစားမှုတစုံတရာနဲ့ပတ်သက်ပြီးအဲ့တော့မကျင်တတ်စရာတွေအခဲမကြေစရာတွေအဲ့လိုအကြောင်းအရာတွေကိုအခုရင်ထဲမှာစဉ်းစားတွေးတောနေပါလေမျောလင့်တောင်းတရည်မှန်းချက်ကတော့မိတ်ဆွေပေါင်းသင်းချာမှာဂုံမငယ်အောင်မျက်နှာမငယ်အောင်သိခါတွေမကြအောင်ကြိုးစားမယ်အောင်မြင်အောင်လုပ်မယ်အဲ့တော့အစဉ်အတန်းနေနဲ့ပတ်သက်ပြီးလို့ရှင်ပေါ့နော်ကိုဖြစ်ခြင်းသောကိုရည်ရွယ်သောကိုမှန်သောမျောမှန်သောအဲ့လိုဘဝမျိုးတစ်ခုခုပိုင်ဆိုင်အောင်ရရှိအောင်ဒါကိုရရင်ထဲမှာရည်ရွယ်ချက်ကြီးကြီးမားမားနဲ့အကောင်နဲ့ပေါ်ဖို့အလုပ်တွေလုပ်ဖို့ဒါရက်တည်နိုင်ဖို့အတွက်ကိုဒါကိုရရင်ထဲမှာမျှော်လင့်တောင်းတနေပါတယ်မမျှော်လင့်ပဲဘယ်လိုဟာမှုကြုံမလဲဆိုလို့ရှင်တော့လူနေမှုအစဉ်အတန်းမြင်မာသောအဲ့တော့ငွေကြေးနဲ့ပတ်သက်ပြီးရရှိပိုင်ဆိုင်စုဆောင်ပြီးတော့အဲ့လိုအဖြစ်မျိုးတွေကြုံပေးရပါလိမ့်မယ်အောင်မြင်မှုကြီးကြီးမားမားရရှိပါလိမ့်မယ်တဲ့ဗျာသိညစရာအနေနဲ့ကတော့မိမိကိုဒုက္ခပေးတဲ့လူကနောက်တစ်ချိန်များထပ်ပြီးတော့ဒုက္ခပေးဦးမလားဆိုပြီးတော့တွေးပြီးတော့စိတ်ညစ်နေရတတ်တယ်။မနိုင်ဝန်ထမ်းရတဲ့ကိစ္စမကျွမ်းကျင်သောအလုပ်တွေကိုအစပြုမှုတဲ့ကိစ္စတွေကြောင့်ကိုယ်ပါစိတ်ဆင်းရဲစိတ်ညစ်ရတာမျိုးတွေကြုံတွေ့ရတတ်ပါလေ။ငယ်ရွယ်တဲ့တနင်္ဂနွေသားသမီးတွေကန်ဆာတာမှာဆိုလို့ရှင်တော့လေးစားအားကျစရာအတူယူစရာကောင်းသောလူတွေရဲ့ဆုံးမတော်တဲ့မှုနိဒန်ကောนี่กองลางกองปี้หมู่จังกูเยบัวมาจัจจานนาตีสอบผู้조사ผู้อะตโลเจ้าญาฤกูยีนเนี่ยกองเนี่ยมาปอลาดาမျိုးไอ้ตันเสร็จลงผู้เจ้าเมกูอะกูยีนเนี่ยมาไส้กูตีถွေจันซาผันดีนี่ดาหนูဖြစ်တတ်ပါတယ်ไอ้ตองရှင်မိတ်ဆွေမြအနေနဲ့ကတော့กูတိကျင်သောကိစ္စကိုလေ့လာမယ်စုံစမ်းမယ်ထောက်လမ်းမယ်ဆိုပြီးတော့အချိန်ကုန်ရတာမျိုးအဲ့လိုဟာမှုတွေကြုံတွေ့ရတတ်ပါတယ်ဒါကအိမ်တော်ရှင်မိတ်ဆွေများအဲ့တော့တူဦးပေါ်တူဦးစိတ်မချပဲနဲ့သူ့မယုံသင်ကငါမယုံသင်ကအဲ့လိုဟာမျိုးတွေဖြစ်တတ်ပါတယ်ဗျဒီဝသနာပါလို့ထီထိုးခြင်းနဲ့တင်းငွေသားသမီးတွေကတော့ကိုယ့်ရဲ့အုတ်ထုတ်တွေထားတဲ့နေရာခေါင်းပေါင်းတွေထားတဲ့နေရာစသည်အားဖြင့်အဲ့တော့ခေါင်းစွတ်တွေထားတဲ့နေရာအဲ့ဒီနေရာမှာရှားကြည့်ပါအဲ့နေရာမှာမိတ်ဆွေအတွက်အကျိုးပေးသောကဏ္ဍတစ်စုံတရာတွေ့ရပါလိမ့်မယ်ညနာတွေပြီးပြောပြီးကောင်းကျိုးချမ်းသာရရှိဖို့ရတရာနေနဲ့ကတော့ငါးခုနှစ်ကောင်လွတ်ချင်းအဖြစ်အညံ့နေအားလုံးပြီးပြောပြီးလက်လာပါတိတိတသာပွင့်လန်းကောင်းမွန်သွားပါလိမ့်မယ်လေဗျအခုဆက်လက်ပြီးတော့တင်းလာသားသမီးများအတွက်တပတ်တာကကြမှာတနင်္လာသားသမီးတွေရဲ့ယင်ထဲမှာမိမနောက်ဆက်ယောက်ျားနောက်ဆက်ဂျုံတဲ့ကိစ္စနဲ့ပတ်သက်ပြီးဖြစ်ပေါ်ရမယ့်အကြောင်းအရာတွေကိုအခုယင်ထဲမှာတွေးပြီးစိတ်ပူပင်မှုတွေဖြစ်နေရတတ်တယ်။ပညာရေးနဲ့ပတ်သက်လို့ရှင်လေအဲ့တော့ရွေးချယ်စရာနီလန်းနှစ်မျိုးအဲ့လိုဟာမျိုးပေါ်တတ်တယ်။အဲ့ဒီအတွက်ကြောင့်လေကိုယ့်ရဲ့ဘဝမှာဘယ်ဥစ္စာကိုဘယ်လိုဦးစားပေးကောင်းမလဲဘယ်လမ်းကိုငါရှောက်ရင်ကောင်းမလဲအဲ့ဒီလမ်းနှစ်သွယ်ကိုငါဘယ်လမ်းကိုရွေးမလဲဆိုတော့အကြောင်းအရာတွေကိုတနင်္လာသားသမီးတွေအခုယင်ထဲမှာစဉ်းစားပြီးတော့နေပါလေ။မျောလင်တောင်းတရည်မှန်းချက်ကတော့မိမိတဲ့ငဲတဲ့သူတွေကောင်းစားဖို့သူတို့ပျော်ရွှင်ဖို့သူတို့ဝါသနာပါသောအရာတွေကိုကိုယ်ကတတ်နိုင်သမျှဖြည့်ဆည်းပေးဖို့လောက်ကင်ပေးဖို့အကြောင်းအရာတွေကိုကိုယ့်ရဲ့ယင်ထဲမှာမျောလင်တောင်းတနေပါလေမမျောလင်ပဲဘယ်လိုဟာမှုကြုံမလဲဆိုလို့ရှင်တော့ပြဿနာတစုံတရာနဲ့ပတ်သက်ပြီးလို့ရှင်ရဲ့ဟယ်လိုမင်္ဂလာပါမြန်မြန်ပြောလေเสียหูเปรียญเสียบาละหมอบุนักกระโดดเปรียญเสียละหมอบุนักกระโดดบามันดีดีเฉิงพุ่งเสร็จแก
အခုစိတ်ညစ်ဆရာနဲ့အနေနဲ့ကတော့တနင်္လာသားသမီးတွေကိုယ်ဒုက္ခပေးတဲ့လူကိုကလဲစားချေဖို့အတွက်ကိုအခုရင်ထဲမှာစဉ်းစားတွေးတောရင်စိတ်ညစ်နေရတာမျိုးပုံမှန်ရတာမျိုးတွေဖြစ်တတ်ပါလေဗျကဲငယ်ရွယ်တဲ့တနင်္လာသားသမီးတွေကစားတာမှာဆိုလို့ရှင်တော့ကိုယ့်ထက်ငယ်တဲ့သူတွေကိုထပ်မှန်ပြီးတော့ကိုကစူဆောင်းပေးဖို့ဤကောင်းလမ်းပြကောင်းဖြစ်ဖို့အဲ့လိုအကြောင်းအရာတွေကိုနဲ့ကိုမှကောင်းရှုပ်ရင်မောစိတ်ပူနေရတာမျိုးတွေဖြစ်တတ်ပါလေဗျကိုယ့်အတွက်ကိုဦးစားမပေးဘဲနဲ့ကိုယ့်ထက်ငယ်တဲ့သူတွေအတွက်ကိုပဲဦးစားပေးဖို့အကြောင်းအရာတွေကိုအခုရင်ထဲမှာဖြစ်ပေါ်နေရတတ်တယ်ဒါကငယ်ရွယ်တဲ့သူများဖို့ပေါ့နော်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ရသမျှဝင်ဝင်နဲ့မယောင်းရဲမတိတ်တိတ်နိုင်ဘူးတီးတဲ့ပို့ပြီးတော့ကောင်းအောင်တီးတဲ့ပို့ပြီးပြေးလဲအောင်တီးတဲ့ပို့ပြီးတော့ကြီးပွားအောင်ချမ်းသာအောင်စုဆောင်မိအောင်အဲ့တော့ဘလို့လုပ်ကြရင်ကောင်းမလဲဆိုတော့အတွေးတွေနဲ့စိတ်ရှုပ်ထွေးစရာတွေဖြစ်တတ်ပါလေဗျာအဲ့တော့နောက်ပြီးတော့အိမ်တော်ဘက်ကအလုပ်ကိုဦးစားပေးပြီးတော့မိသားစုအပေါ်ကိုတွေးအေးတာမျိုးဂယုမဆိုင်တာမျိုးအဲ့လိုအကြောင်းအရာတွေနဲ့ပတ်သက်ပြီးလို့ရှင်ကိုမှစိတ်တော်တော်ထိခိုက်တာမျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့အလုပ်ဆိုတာမသိမချင်းလောက်ရမှာပဲမိသားစုအတွက်ကိုနည်းနည်းပါးပါးတော့ငဲ့ညာတဲ့ဦးစားပေးတဲ့နားလေပေးတဲ့ဆိုတော့အကြောင်းအရာတွေနဲ့အဲ့တော့ဒါအဲ့လိုမျိုးတွေတွေးပြီးတော့ကိုမှစိတ်ရှုပ်ထွေးစရာတွေစိတ်မပျော်ရွှင်စရာတွေဖြစ်တတ်ပါလေဗျာဒီဝတနာပါလို့ထီထိုးခြင်းနဲ့တနင်္လာသားသမီးတွေကတော့အော်ကြီးဟစ်ကျဲရံပွဲစသည်အပြင်စကားများတဲ့နေရာအဲ့နမိတ်တွေ့ပြီဆိုတာနဲ့အဲသူတို့ရဲ့အနီးနားမှာကို့အတွက်အကျိုးပေးသောကဏ္ဍတစ်စုံတည်းရာတွေ့ရပါလိမ့်မယ်ကဲညံတာတွေပြေပျော်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရွယ်အနေနဲ့ကတော့အလုတ်ပင်ပင်မမှန်လုတ်တဲ့သူတွေကိုအဲ့တော့တက်စားရီတို့နောက်ပြီးတော့သီးဆုံးတက်စားတို့နော်အေးတမျိုးမျိုးတို့အဲ့တော့ရည်နှွေးချမ်းတို့အဲ့လိုဟာမျိုးတွေတမျိုးမျိုးလှူဒန်းပေးလိုက်ပါကျွေးမွေးပေးလိုက်ပါအဲ့လိုကျွေးမွေးခြင်းလှူဒန်းခြင်းအားဖြင့်ကိုယ့်ရဲ့အညံ့တွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်လေဗျာအင်္ဂါသားမီးများတွေတပတ်တာကတ်ချက်ပါအင်္ဂါသားသမီးတွေရဲ့ရင်ထဲမှာအဝေးတနေရာကိုစွန့်စွန့်စားစားကြကြနနရဲရဲဝံ့ဝံ့အလုပ်တွေလုပ်ဖို့ကြိုးစားဖို့စွန့်စားဖို့တွားလာဖို့အဲ့ဒီကိုရောက်ရှိတဲ့နေရာကိုကြိုးစားမဲ့အရာတွေအားလုံးဒီစူဆောင်းနိုင်စွမ်းရှိအောင်အဲ့ဒါလို့အရေးချင်းကောင်းတဲ့ကိုကိုကိုပြေဝါဖို့အတွက်ကိုအခုရင်ထဲမှာစဉ်းစားတွေးတော်နေပါလေမျောလင့်တောင်းတရည်မှန်းချက်ကတော့ဘဝနောင်ရေးအထီအောင်ကြီးပွားဖို့ချမ်းသာဖို့အဲ့ဒါလို့အကြောင်းအရာတွေကိုဖန်တီးဖို့အတွက်ကိုပဲဒါကိုရဲ့ရင်ထဲမှာမျောလင့်တောင်းတနေပါလေမမျောလင့်မဲ့ဘယ်လိုဟာမှုကြုံမလဲဆိုလို့ရှင်တော့လောကလည်းမပြောရွှင်စရာကောင်းသောအဖြစ်တွေနဲ့ကြုံတွေ့ရတဲ့အပြင်ဘယ်နေရာသွားသွားစိတ်ချမ်းသာစရာတွေဘယ်နေရာရောက်ရောက်ပျော်ရွှင်စရာတွေအဲ့တလို့အကြောင်းအရာတွေဖန်တီးဖြစ်ပေါ်နေရတာမျိုးတွေကြုံတွေ့ရပါလိမ့်မယ်လေဗျစိတ်ညစ်စရာအနေနဲ့ကတော့အင်္ဂါသားမီးများသည်ဒီကာလအတွင်းမှာကိုယ့်ကိုနေရာတကာဩစာပေးတဲ့ဆရာလုပ်တဲ့အဲ့တလို့လူရဲ့လူတွေကြောင့်ပတ်ဝန်းကျင်ကြောင့်ကိုယ်မှာစိတ်ဒုက္ခရောက်ရတာမျိုးဖြစ်တတ်ပါတယ်ကိုလကိုတည်တာပေါ့နေရာကဆရာလာလာလို့လို့ရှင်စိတ်ညစ်တာပေါ့အဲ့တော့ကိုလုံနေတဲ့အလုပ်ကိုအကြောင်းကိုတည်တယ်လေလာပြီးဆရာမလုံနဲ့ဆိုတဲ့ပုံစံမျိုးတွေကြောင့်လည်းစိတ်ညစ်ရတာစိတ်တော့ကရောက်တာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ငြုပ်ပြီးထောင်းတယ်အဲ့ဒါလို့မထောင်းအောင်ခမင်းချက်တယ်အဲ့ဒါလို့မချက်အောင်ကြက်သွန်ခွာလဲအဲ့ဒါလို့မခွာဘူးစသည်အားဖြင့်အဲ့ဒါလို့မျိုးနေရာကဩဇာအာဏာဆရာလုံတဲ့ကိစ္စတွေကြောင့်ကိုမှစိတ်ညစ်စိတ်တော့ကရောက်ရတာမျိုးဖြစ်တတ်ပါတယ်ဗျကဲငယ်ရွယ်တဲ့အင်္ဂါသားသမီးတို့ရဲ့ကန်ဆာတာမှာဆိုလို့ရှင်တော့ကိုလေးစားအားကျရသောဆရာသမားကိုအတူယူပြီးတော့ကိုယ့်ရဲ့ဘဝမှာအောင်မြင်အောင်မြင်ကြောင်းတိုးတက်ရတိုးတက်ကြောင်းဖြစ်အောင်ဖန်တီးဖို့အကြောင်းတွေကိုအခုကနေစတင်ပြီးတော့အဲ့လိုအကောင့်တွေပေါ်လာတာမျိုးစူးစမ်းခြင်းနဲ့စိတ်တွေဖြစ်ပေါ်တာမျိုးစိတ်အားထက်သန်စရာလေးအဲ့လိုဟာမျိုးတွေကြုံတွေ့ရတတ်ပါလေအိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့အောင်မြင်မှုကြီးကြီးမားမားဒီချင်းကနေစတင်ပြီးတော့စိတ်ချမ်းသာစရာတွေရောအကုန်လုံးဇက်တိုက်ကြုံတွေ့ရပါလိမ့်မယ်အဲ့တော့သားသမီးယရနာနဲ့ပတ်သက်လို့ကတော့စိတ်တိုင်းမကြစရာတွေကိုလိုချင်သောပုံစံအတိုင်းမဖြစ်တာမျိုးအဲ့လိုဟာမှုတွေကြောင့်ဒါအစင်မပြေမှုတွေကြုံတွေ့ရတတ်ပါလေမိကောင်းဆွေကောင်းတွေဒီကာလမှာကူညီမားစားတဲ့အတွက်ကြောင့်အိမ်တော်ရေးပါလေအစင်ပြေမယ်အိမ်တော်ရေးအိမ်တော်ဘက်ကအောင်မြင်မှုအဖြစ်ပါလေရရှိပါလိမ့်မယ်လေဗျဒီဝါဒနာပါလို့ထီထိုးခြင်းတဲ့မိတ်ဆွေတွေကတော့ငငယ်လေးကတန်ရုံးစဉ်ကြီးမားခဲ့တဲ့သူတယောက်အကြောင်းကိုအဲ့သူ့ရဲ့အမိနာမသူ့ရဲ့မွေးနေ့သူ့ရဲ့အဲ့လိုအကြောင်းအရာလေးတစ်ခုခုကိုကိုညံရှိသလိုအသုံးချပြီးထီထိုးကြည့်ပါအဲ့ဒါဆိုမိတ်ဆွေအတွက်
အကျိုးပေးသောကဏ္ဍတစုံတရားဖြစ်သွားပါလိမ့်မယ်နော်။ကဲဒီကဏ္ဍနေပြီးတာဆရာ့ဘယ်နှခါပေါက်ခုလဲလို့တော့ဖုံးဆက်ပြီးမမေးနဲ့နော်။တခါတော့ကျွန်တော်မေးတယ်။ဟောငါမှမဟုတ်ဘူးလို့ဆန်းဆန်းနေဖို့လည်းမပေါက်ဘူးလို့အဲ့ဒါကိုကျွန်တော်ပြောဘူးတယ်ပေါ့နော်။အဲ့တော့ကျွန်တော်လည်းမထိုးပါဘူးဒီကဏ္ဍ။အဲ့တော့နမိတ်ကောင်းရင်တော့ထိုးမယ်။ကဲအဲ့တော့ညံတာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့အဝေးတနေရာကဦးလေးပါကြီးစသည့်အပြင်အဲ့လိုပုံကူမျိုးတွေကိုအမှတ်တတိတရစွာမှတ်မှတ်ရရလက်ဆောင်ပစ္စည်းတစ်ခုခုလူတန်းပေးကမ်းခြင်းအပြင်ကိုယ့်ရဲ့အညံ့တွေအားလုံးပြပြကောင်းမွန်ပြီးလက်လာပါတည်တည်တသာရှင်လန်းကောင်းမွန်သွားပါလိမ့်မယ်တဲ့ဗျာကဲခုဆက်လက်ပြီးတော့ဗုဒ္ဓဘူးသားပြည်များအတွက်တပတ်တာဗုဒ္ဓဘူးသားသမီးတွေရဲ့ယင်ထဲမှာမိမိကိုယ်ကိုမိမိဩဇာအာဏာကြီးမားတဲ့သူတယောက်ဖြစ်ဖို့ပတ်ဝန်းကျင်အနှိမ်ခံအကဲ့ရဲ့အပြောဆိုအဲ့ဓာရီအကုန်လုံးလုကင်းနိုင်အောင်ရက်တည်မဲ့ရှေ့ဆက်မဲ့ဆိုတော့အကြောင်းအရာတွေကိုအခုယင်ထဲမှာစဉ်းစားတွေးတောနေပါလေမျောလင့်တောင်းတရည်မှန်းချက်ကတော့ခရီးသွားလာဖို့အတွက်စီစရာယင်ထားတဲ့ပတ်သက်ပြီးအစဉ်ပြေဖို့အဲ့ဒီအတွက်ကြောင့်ပတ်စံငွေကြီးဥစ္စာပစ္စည်းတစ်ခုခုတော့ငါမဖြစ်ဖြစ်အောင်ကြကြနာနာစုရမယ်ဆိုတော့အကြောင်းအရာတွေဒါကိုယ့်ရဲ့ယင်ထဲမှာမျောလင်းတောင်းတာတွေပါတယ်ကိုလိုချင်သောအရာကိုကြကြနာနာစိတ်ဦးပါကြကြနာနာတွေးပါကျင်းတွေကိုရပါလိမ့်မယ်မမျောလင်းမဲ့ဘယ်လိုမှမချုပ်မလဲဆိုလို့ရှိရင်တော့ချစ်ချင်းမေတ္တာနဲ့ပတ်သက်တဲ့ကိစ္စနှလုံးသားရည်ရည်နဲ့ပတ်သက်တဲ့ကိစ္စမိမိနှလုံးသားမိမိရက်ဆက်စွာသရေပြခြင်းနဲ့အချက်တကွက်ချိုးနှဲတွေဖြစ်မဲ့ကိစ္စကိုငါမလုပ်ဘူးယတနာတစုံတရာဖြစ်မဲ့ကိစ္စကိုငါရှောင်မှဖြစ်မယ်ဆိုတော့အဲ့တလိုအတွေးတွေစိတ်ဦးတွေပေါ်လာတတ်ပါလေစိတ်ညစ်စရာအနေနဲ့ကတော့သားသမီးအတွက်ရင်သွေးအတွက်စိတ်ခံပစ္စည်းတစ်မျိုးမျိုးအတွက်အဲ့လိုဟာမျိုးသုံးခုကိုတပြိုင်တည်းတည်းစိတ်တော့ကရောက်စရာတွေကြုံတွေ့ရတတ်ပါတယ်မိမိတဲ့ငဲတဲ့သူတွေလည်းပါတယ်ကိုဝင်ဆောင်တူအတွက်လည်းစိတ်ညစ်ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်အိမ်တော်ရှင်မိတ်ဆွေများအတွက်မပြောခင်မှာငယ်ရွယ်တဲ့မိတ်ဆွေများကတော့ဒီချိန်မှာဘဝနှောင်ရည်အတွက်တွေးပြီးတော့ပူနေတယ်အသက်ကြီးငါဘယ်လိုလုပ်မလဲနောက်နှစ်တွေဘယ်လိုလုပ်မလဲငါဘဝဒီလိုပဲပင်ပန်းခက်ခဲမှလားဆိုတော့အကြောင်းအရာတွေကိုအဲ့တော့အကြောင်းမရှိအကြောင်းရှာပြီးစိတ်ပူပင်နေတာမျိုးအတွေးတွေနဲ့အချိန်ကုန်နေတာမျိုးကိုကိုကိုအလိုမကျမှုတွေကြောင့်အဲ့လိုအကြောင်းအရာတွေကိုအခုရင်ထဲမှာဖြစ်ပေါ်နေရတတ်ပါလေ။အိမ်တော်ရှင်ဗုဒ္ဓဘုရားမိမိတ်ဆွေများအနေနဲ့ကတော့အဝေးတနေရာမှာသွားဖို့အလုပ်တွေလုပ်ဖို့စုဆောင်ဖို့တည်တဲ့ကောင်းတဲ့နေရာကိုရွှေ့ပြောင်းဖို့တည်တဲ့ကောင်းတဲ့နေရာကိုနေထိုင်နိုင်ဖို့အဲ့လိုအကြောင်းအရာတွေကိုဘယ်လိုဖန်တီးရင်ကောင်းမလဲဘယ်လိုကြိုးစားရင်ကောင်းမလဲဆိုတော့အဲ့လိုမျိုးကိုတယောက်တည်းတွေးပြီးတော့စိတ်ကူးပုံပေါ်နေတာမျိုးတွေဖြစ်တတ်ပါတယ်ကိုဖြစ်ချင်းသောအကြောင်းအရာတွေကိုကိုရဲ့အိမ်လောင်ဘက်ကိုနဲ့ကိုရဲ့ဇနီးမယားနဲ့ကြက်ကြက်နာနာတိုင်ပင်တင်ပါတယ်အဲ့ဒါဆိုလို့ရှင်တော့မိတ်ဆွေအတွက်ပို့ပြီးတော့အကြံဉာဏ်ကောင်းအဲ့တော့အဖြေကောင်းတွေထွက်လာပါလိမ့်မယ်တူရဒီဝါဒနာပါလို့ထီထိုးဗုဒ္ဓဘူသာသမီးများရေရာကတော့မိသားစုလိုက်ပျော်ရွှင်စရာကောင်းသောနေရာလေးတစ်ခုကိုသွားလိုက်ပါအဲ့တော့အဲ့တလို့သွားပြီးတာနဲ့အားလုံးအဆင်ပြေကောင်းမွန်သွားပါလိမ့်မယ်ကဲဇာတာဘေးသာသမီးတွေရဲ့ယင်ထဲမှာစီးစရာယင်ထားနဲ့ပတ်သက်ပြီးကောင်းကောင်းမွန်မွန်ကြကြနာနာပိုင်ဆိုင်ဖို့ရရှိဖို့ဝယ်နိုင်ဖို့စုဆောင်ဖို့အဲ့တလို့အကြောင်းအရာတွေကိုအခုယင်ထဲမှာစဉ်းစားတွေးတော့နေတယ်ဒါအပြင်ကိုရစရာရှိသောကိစ္စလူကျင်သောအရာတွေကိုတစ်ချိန်မရရင်နှစ်ချိန်ကြိုးစားမယ်နှစ်ချိန်မရရင်သုံးချိန်ကြိုးစားမယ်ဆိုတော့အဲ့လိုမျိုးဇွဲမလျှော့သောလုံလဝရိယတွေအားဆိုင်မယ်ဆိုတော့အကြောင်းအရာတွေကိုအခုရင်ထဲမှာစဉ်းစားတွေးတော့နေပါတယ်မျောလင်းတောင်းတရည်မှန်းချက်ကတော့ညာတိုင်းစိတ်ဆင်းရဲစရာအကြောင်းအရာတွေနဲ့ပတ်သက်ပြီးတွေးမိတာစဉ်းစားမိတာအဲ့လိုအကြောင်းအရာတွေနဲ့ပတ်သက်ပြီးအဲ့တော့ဘသူအကြောင်းမှမတွေးတော့ဘူးငါကူငါပဲကောင်းအောင်နေတော့မယ်အဲ့လိုအကြောင်းအရာတွေနဲ့ဒါကိုယ့်ရဲ့ယင်ထဲမှာနေထိုင်နိုင်ဖို့ကိုဒါကိုယ့်ရဲ့ယင်ထဲမှာမျောလင်းတောင်းတာနေပါလေမမျောလင်းမဲ့ဘလို့ဟာမို့ကြုံမလဲဆိုလို့ရှင်တော့မေတ္တာစင်မေတ္တာမှမဟုတ်တဲ့အကြောင်းဘသူ့ကိုမှမခင်တွယ်ပဲနဲ့ကိုကိုကိုမယူဆိုင်ပဲကိုကိုကိုကငါချစ်နိုင်အောင်ချစ်တတ်အောင်လုပ်မယ်ဆိုတော့အကြောင်းအရာတွေကိုအဲ့ဒီအတွေးတွေနဲ့ရှေ့ဆက်မိကျင်တာမျိုးရှေ့ဆက်သွားဖို့အကြောင်းတွေကိုစဉ်းစားမိတာမျိုးတွေဒါကြာသပိသားသမီးတွေဖြစ်ပေါ်နေရတတ်တယ်။နောက်ပြီးတော့ကြာသပိသားသမီးတွေဒီကာလအတွင်းမှာပြဿနာတစုံတရာနဲ့ပတ်သက်ပြီးစိတ်ညစ်စရာပူပင်တော့ကအခက်ခဲတွေအဲ့ဒါတွေတစ်ခုမဟုတ်တစ်ခုစိတ်ညစ်စရာလေးတွေကြုံတွေ့နေရတတ်ပါလေ။နောက်ထပ်စိတ်ညစ်စရာဘာတွေရှိသေးလဲဆိုလို့ရှင်တော့ချစ်ချင်းမေတ္တာနဲ့ပတ်သက်တဲ့ကိစ္စ
ကိုချီရတဲ့သူတွေပေါ့ကဲမှတ်ပြီလားသိပြီလားငါအကြောင်းဆိုအဲ့ဒါလို့အကြောင်းရတယ်နဲ့ပတ်သက်ပြီးကိုမှာဒေါသလောဘမောဟအရာတွေထားမိတဲ့အတွက်ကြောင့်စိတ်ဆင်းရဲတာမျိုးတွေဖြစ်တတ်ပါတယ်ငယ်ဝယ်တဲ့ဇာတာပိသာသမီတွေကာသာတာမှာကိုကိုလှအောင်ပေါအောင်နောက်ပြီးတော့ရှင်ဘဝတသက်တာအတွက်ခံခံနာနာကြကြနာနာလှလှပပဖြစ်အောင်တိဆောက်နိုင်ဖို့အကြောင်းရတယ်ကိုတကူရဲ့ရင်ထဲမှာလောက်ကင်ဖို့
ဆွေများအနေနဲ့ကတော့လုပ်ငန်းတစ်ခုဝင်ဝင်တစ်ခုအကြောင်းပြုပြီးတော့ဘဝမှာတိုးတက်ရတိုးတက်ကြအောင်အောင်မြင်အောင်အောင်မြင်ကြအောင်အဖြစ်ကိုလှုပ်ဖို့ကြိုက်ဖို့တွေအတွက်ကိုဒါအကြောင်းတွေပေါ်လာတာမျိုးတွေကြုံတွေ့ရတတ်တယ်ဝင်ငွေကောင်းသောအလုံးတစ်ခုနေရာတစ်ခုအဲ့ဒါလိုမျိုးရရှိပိုင်ဆိုင်တာမျိုးကိုယ့်ရဲ့အိမ်တော်ဘက်ကအောင်မြင်မှုအဲ့ဒါလိုဟာမျိုးတွေရရှိပါလိမ့်မယ်ဒီဝသနာပါလို့ဒီလိုခြင်းနဲ့ကြာသာပြီးသားသမီးတွေကတော့ကြီးငှက်ကလေးတွေကိုရှိတဲ့နေရာမှာမကြာခဏတွေးတတ်တဲ့နေရာမှာရှာကြည့်ပါအဲ့နေရာမှာမိတ်ဆွေတွေအကျိုးပေးတော့ကလန်းတစုံတရားနမိတ်တွေတွေ့ရပါလိမ့်မယ်ကဲညံ့တာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရတဲ့အနေနဲ့ကတော့ပန်းပီးကိုကိုယ်တိုင်လဲစားမယ်တငငချင်းမိတ်ဆွေအပေါင်းလဲလဲကျွေးမယ်မျက်စွာပြရမှလဲလှူဒန်းမယ်ဆိုလို့ရှိရင်တော့အညံ့တွေအားလုံးပြပြောက်သွားပါလိမ့်မယ်အနည်းဆုံး6လုံးပေါ့နော်အဲ့ဒါလှူမယ်အဲ့တော့မိတ်ဆွေအပေါင်းတဲ့ကတော့ကြိုက်တဲ့လောက်ကျွေးကိုယ်ကိုယ်တိုင်နိုင်ကတော့စားနိုင်တယ်လို့စားစားပြီးအလိုရှိရာဆူတောင်းဒီချိန်ကနေစားတယ်မိကြသားပေးသားပြီးနာမည်ဘသူလိုရာဆန္ဒအားလုံးပြည့်စုံပါစေစီးပွားလလာပါတိုးတက်ပါစေကံကောင်းပါစေဘေးဥပါတရကင်းရှင်းပါစေသွားလျက်လာလျက်လူချစ်လူကဲပေါ်များပြီးဘေးရန်အန္တရာယ်အတွေ့အတွေ့ကင်းငိမ့်ပါစေပပျောက်ပါစေပေါ့နော်အဲ့ဒါလိုအများကြီးဆူတောင်းပေါ့အဲ့ဒါလိုဆူတောင်းဆူတောင်းဖို့ကကိုယ့်အလုံးနော်အဲ့ဒါကိုလုပ်လိုက်ပါအဲ့ဒါဆိုတော့အညံ့နေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်ကဲဆက်လက်ပြီးတော့တောက်ကြသားမီးများအတွက်တောက်ကြသားသမီးတွေရဲ့ယင်ထဲမှာစံကျင်ဘက်လိင်ကိစ္စနဲ့အဆွေခမွန်းဖွဲ့ခြင်းတဲ့ကိစ္စအဲ့ဒါလိုအကြောင်းအရာတွေနဲ့ပတ်သက်ပြီးစမ်းပွင့်ခြင်းတဲ့ကိစ္စကိုလုတ်ကင်ဖို့မလုတ်တင်တာတွေလုတ်ကင်ဖို့မဆုံးဖြတ်တင်တာတွေဆုံးဖြတ်ဖို့အကြောင်းအရာတွေအခုယင်ထဲမှာစဉ်းစားပြီးတော့နေပါတယ်ညောင်းလဲတောင်းတရည်မှန်းချက်ကတော့နဂါမှန်းသိအောင်အမောက်ထောင်ပြခြင်းနဲ့ငါအကြောင်းသိမယ်ဆိုတော့မခံခြင်းစိတ်တွေလောဘဒေါသမောဟတွေအဲ့ဒါတွေနဲ့ယင်ထဲမှာပြည့်နှင့်ပြီးတော့ဒေါသအဖြစ်ကိုပြောင်းလဲရမယ်ဖြစ်မျိုးတွေဒါကိုယ့်ရဲ့ယင်ထဲမှာအဲ့ဒါတွေပဲလုတ်ဖို့ကင်ဖို့ဒေါသတွေပဲဒါကိုညောင်းလဲတောင်းတနေပါလေမညောင်းလဲမဲ့ဘယ်လိုဟာမှမကြုံမလဲဆိုလို့ရှင်တော့ကိုချစ်ရတဲ့သူကိုတန်ရုံးစင်ထားမိတဲ့သူတွေနဲ့ပတ်သက်ပြီးမကြေမချမ်းဖြစ်မယ်ဝမ်းနဲ့မယ်ဒေါသထွက်မယ်စိတ်တူမယ်အဲ့ဒါလိုအကြောင်းအရာတွေဖြစ်ပေါ်တတ်တဲ့အဲ့တော့တောက်ကြသားမင်းများစိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့ကိုကြံစည်သလိုမဖြစ်ဘူးကိုစုဆောင်ခြင်းသလိုမဖြစ်ဘူးကိုဖြစ်ချင်တာတမျိုးဖြစ်ရတာတမျိုးအဲ့ဒါလိုဘဝမျိုးတွေကြောင့်အရာအလုံးကိုစိတ်ညစ်ပူပန်မှုတွေဖြစ်ပေါ်နေရတတ်ပါတယ်ငယ်ရွယ်တဲ့တောက်ကြသားသမီးတွေကန်ဆာတာမှာဆိုလို့ရှင်တော့ပူပင်တော့ကတွေဘလောက်ကြောင့်ကြောင့်စိတ်ညစ်စရာတွေဘလောက်ကြောင့်ကြောင့်နောက်ထပ်အဲ့လိုအဖြစ်မျိုးတွေဘယ်တော့ခါမှမကြုံတော့ဘူးဆိုပြီးတော့တတ်မှတ်လိုက်ပါအဲ့တော့ဘလောက်ပဲစိတ်ညစ်စရာကြုံကြုံအားလုံးညင်ရေးသွားမယ်ဘလောက်ပဲခက်အားလုံးအဆင်ပြေသွားပါလိမ့်မယ်အိမ်တော်ရှင်တောက်ကြသားမီးများရဲ့ကန်ဆာတာမှာဆိုလို့ရှင်တော့မကြာခင်ကာလမှာအဝေးတနေရာကိုအကြောင်းပြုပြီးတော့အောင်မြင်မှုစိတ်ချမ်းသာစရာတွေအဲ့လိုဟာမျိုးတွေကြုံတွေ့ရပါလိမ့်မယ်ဒီချိန်မှာတော့လုံးသမျှ gain သမျှအထမမြောက်မအောင်မြင်ပဲနဲ့နောက်ကြောင်းကိုပြန်လှည့်ရတဲ့အဖြစ်မျိုးအဲ့တော့နောက်တစ်ခါထပ်ကြိုးစားမယ်ကံကြမ္မာမျိုးအဲ့လိုဟာမျိုးတွေကြုံတွေ့ရတတ်ပါလေဒီဝသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့မြေကမ်းပေးနာချောင်းကမ်းပေးနာရေမြောင်းပေးနာအဲ့လိုနေရာမျိုးကိုခဏလေးထိုင်ပြီးတော့နမိတ်ကလေးကောက်ကြည့်ပါအဲ့နေရာမှာမိတ်ဆွေတွေအကျိုးပေးသောကဏ္ဍတစုံတရားမြင်ရတွေ့ရပါလိမ့်မယ်တဲ့ဗျာကဲဒီတစ်ပတ်တောက်ကြသားမိများအညံ့ခိုက်တွေအားလုံးပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့အတွက်ကတော့ဘာလုပ်ရမလဲဆိုလို့ရှင်တော့မိုးဟင်းကားတစ်ပွဲကိုကိုယ်တိုင်လဲစားမယ်မိုးမြတ်သောနေရာမှာလဲလှူဒန်းမယ်အဲ့ဒါလို့ဟာဖို့လုပ်ပါကြံတဲ့နေရာမှာလှူဒန်းတာလို့ကြိုက်တဲ့လောက်လှူဒန်းကိုယ်တိုင်စားပြီးတော့အလိုရှိရာဆူတောင်းပါအဲ့ဒါဆိုတော့တောက်ကြသားသမီးတွေကံကောင်းပြီးရင်ကောင်းရင်ဆိုတဲ့ဟာမျိုးတွေဂျုံပေးပါလိမ့်မယ်အညံ့တွေအားလုံးလည်းပြေပြောက်သွားပါလိမ့်မယ်လေဗျာကဲစနေသားသမီးတွေရဲ့ယင်ထဲမှာမိသားစုနဲ့ပတ်သက်ပြီးဘဝတစ်လျှောက်လုံးနဲ့ပတ်သက်ပြီးตายာချမ်းမြေပဲပျော်ရွှင်စရာကောင်းသောမိသားစုတွေဖြစ်အောင်နေဖို့ထိုင်ဖို့ဘဝရည်တည်မှုတစ်ခုခုနဲ့ပတ်သက်ပြီး
ပြောပြောရွှင်ရွှင်တိုက်တဲ့ဝန်းနဲ့အတလူဟာမျိုးစိတ်ချမ်းသာကိုကျမ်းမာစွာနေနေရထိုင်ငင်းကောင်းလေးရရှိဖို့အတွက်ကိုဒါကိုယ့်ရဲ့ရင်ထဲမှာစိတ်ကူးပုံဖော်တွေးတော်နေတတ်ပါလေမျောလေတောင်းတရည်မှန်းချက်ကတော့အနောက်ရှက်ဒီအားလုံးကင်းခြင်းနဲ့ကုံသွားတဲ့ငွေကြီးတွေစုံရှုံးစရာတွေအဲ့ဒါတွေနဲ့ပတ်သက်ပြီးလက်ဝယ်ပိုင်ပိုင်ပြန်လဲရရှိဖို့ကိုဒါကိုယ့်ရဲ့ရင်ထဲမှာမျောလ
မှန်ကြုံရတာအချစ်စစ်ချစ်မှန်တွေကြုံရတာကိုယ့်ရဲ့စေတနာမေတ္တာတွေကိုတစ်ဖက်လူကရှင်းမပြပဲနားလဲသွားတာမျိုးအဲ့တလိုဟာမှုတွေကြုံတွေ့ရပါလိမ့်မယ်လူအားလုံးနဲ့ချစ်ခင်ခြင်းသိမ့်မြတ်ခြင်းအဲ့တော့မေတ္တာဆိုတော့အကြောင်းအရာတွေဒီကာလအတွင်းမှာတိတိတတ်တာထူးထူးခြားခြားသိလာမြင်လာကြုံလာပါလိမ့်မယ်လေဗျာစိတ်ညစ်စရာအနေနဲ့ကတော့မိသားစုကိုစွန့်ခွာတဲ့ကိစ္စပြစ်ပယ်တဲ့ကိစ္စအဖက်ပလုတ်မိတဲ့ကိစ္စတွေကြောင့်ကိုကိုကိုနောင်တရစိတ်ညစ်မိတာမျိုးတွေဖြစ်တတ်ပါလေငရဲကြီးမှန်းလည်းသိတယ်မလုံတင်မှန်းလည်းသိတယ်အဲ့တီးတီးကြီးနဲ့ကိုကဇွတ်လုခဲ့တယ်အဲ့ဒီအတွက်ကြောင့်လေစနေသားသမီးတွေစိတ်ဆင်းရဲကိုဆင်းရဲဖြစ်နေရတတ်ပါလေအဲ့တော့ကို့မှာဘလောက်ပဲပြည့်စုံပြည့်စုံဘလို့ပဲအဆင်ပြေပြေအဲ့တော့ကို့ဘဝအကြောင်းကိုပြန်တွေးလိုက်မှဆိုလို့ရှင်စိတ်ညစ်စရာကြီးဆိုတဲ့ဟာမျိုးဖြစ်နေတတ်ပါလေငယ်ရွယ်တဲ့စနေသားသမီးတွေကန်စာတာမှာဆိုလို့ရှင်တော့ပတ်ဝန်းကျင်နဲ့တော့အဆင်မပြေဘူးဒါပေမဲ့အဝေးရလူတွေနဲ့တော့အဆင်ပြေသိမြတ်တတ်တယ်နောက်တစ်ခုကလက်ရှိနေရာမှာလုံးဝနေရင်နဲ့စိတ်မရှိတာအဲ့ဒါမျိုးတွေကြုံတွေ့ရတတ်ပါလေအောင်မြင်မှုကတော့ကြီးကြီးမားမားရရှိဖို့အကြောင်းတွေပေါ်လာပါလိမ့်မယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့လက်ရှိနေရာကိုကြောခိုင်းပြီးတော့တည်တဲ့ကောင်းတဲ့နေရာကိုရွှေပြောင်းဖို့လေးတိုင်းဖို့ဘဝရက်ဒီဖို့အဲ့ဒါလိုအကြောင်းအရာတွေကိုစဉ်းစားတိုင်ပင်တွေးတောရတဲ့အချိန်တွေများစွာပေါ်ရတတ်တယ်ဖြစ်ရတတ်တယ်ကြုံရတတ်တယ်ဗျအိမ်တော်ရေးနဲ့ပတ်သက်လို့ကတော့နည်းနည်းလေးစိတ်ကတိကောင်းဖြစ်စရာလေးတွေအနှောက်အယှက်ကလေးတွေမကင်းတဲ့ပုံစံမျိုးကြံရှိနေသောစိတ်အနှောက်အယှက်ဖြစ်စရာလေးတွေနောက်တစ်ကြော်ပြန်လာတတ်ပါတယ်ဗျအဲ့ဒီအတွက်ကြောင့်ဒီတဲ့ကောင်းတဲ့နေရာကိုရွှေပြောင်းတာနေထိုင်တာသွားလာတာအကောင်းဆုံးပါပဲ။ကဲဒီဝသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ရေဘူးတွေရေကွက်တွေအဲ့ဒီလိုနေရာမျိုးတွေမှာရှားကြည့်ပါ။အဲ့ဒီနေရာမှာမိတ်ဆွေတွေအကျိုးပေးသောကဏ္ဍတစုံတရားကိုယ့်အတွက်ကန့်ဆတ်မဲ့ကဏ္ဍတစုံတရားတွေ့ရပါလိမ့်မယ်တဲ့ဗျ။ကဲညံတာတွေပြီးပေါ့ပြီးကောင်းကျိုးချမ်းသာရရှိဖို့ရရအနေနဲ့ကတော့ကိုအိမ်မှာရှိတော့အိတ်အဟောင်းဖနအဟောင်းအဲ့ဒလိုဟာမျိုးကိုအမိုက်ဘုံတို့အမိုက်ဘုံတို့လမ်းစုံလမ်းကွာတို့အဲ့ဒလိုဟာမျိုးမှာတွားပြီးတော့ပြစ်လိုက်ပါဖနအဟောင်းလည်းရပါတယ်အိတ်အဟောင်းအိတ်အဆုပ်တွေလည်းရပါတယ်အဲ့ဒါတွေပြစ်ပြီးတော့အလိုရှိရာဆူတောင်းလိုက်ဒီချိန်ကနေစတင်ပြီးစတိသားသမီးဘယ်သူမှရှိလို့တော့အညံ့နေအားလုံးဒီပစ္စည်းနဲ့တူတခါတည်းပါသွားစေငါဒီချိန်ကနေစတင်ပြီးကံကောင်းစေလက်ဝင်စေကြီးပွားစေချမ်းသာစေအောင်မြင်စေပေါ့ကျမ်းမာညံ့ကျမ်းမာညံ့နေတဲ့သူကလည်းကျမ်းမာညံ့စေပေါ့နိုင်ငံခြားသွားနေသွားကျင်တဲ့သူကလည်းနိုင်ငံရခြားအမြန်ဆုံးရောက်စီပေါ့လုပ်ငန်းကံကံနေနဲ့ပတ်သက်ပြီးအဆင်မပြေတဲ့သူတွေကလက်ပိတ်နေတဲ့သူတွေကလည်းလက်ပွင့်စီလုပ်ငန်းကံကံအဆင်ပြေစီပေါ့နော်အဲ့ဒီတိုင်းဆူတောင်းပြီးတော့လို့ရှိရပြောပါနော်အဲ့ဒါလို့ပို့လို့ရလို့ရှိရင်6ရက်အတွင်းမှာပဲတိတိတတ်တာအဆင်ပြေသွားပါလိမ့်မယ်ဗျာကဲကျွန်တော်ရဟောပြောမှုကဒီမှာပဲဒီကုန်းချုပ်ပါပြီ